皆さんこんばんは。ဒီနေ့ကတော့ N5 lesson 1ရဲ့ ratio ကို part 2 နည်းနဲ့တင်ပြတော့မှာဖြစ်ပါတယ်။ はいဒါဆိုတော့ရုပ်မယ်လေးကြည့်အောင်ပါ။ Noun က noun 2 の noun 3です။ Noun က noun 2ရဲ့ noun 3ဖြစ်ပါတယ်။ No ကိုရဲ့အနေနဲ့ဘာသာပြန်ပါမယ်။ဒါအောင် no လို့မဖတ်ပါဘူး။ no လို့ဖတ်ပါမယ်။ Read လေးကြည့်အောင်ပါ။私は IMC の社員です။ကျွန်တော်က IMC ရဲ့ဝန်ထမ်းဖြစ်ပါတယ်။ IMC ဆိုတာက company တစ်ခုရဲ့နာမည်ပါ။ကိုယ့်ဘက်မှာကျတော့ noun မို့ noun 2 です။ noun လည်း noun 2ဖြစ်ပါတယ်။မို့ကိုလဲပဲအနေနဲ့ဘာသာပြန်ပါမယ်။လဲပဲဆိုပြီးတော့ဘာသာပြန်ရအောင်။ Read လို့ကြည့်အောင်ပါ။ Maria ဆန်မို့ Brazil ကျင်း das Maria ဆန်လည်း Brazil လူမျိုးဖြစ်ပါတယ်။တိုက်ဆိုင်မှုရှိတဲ့အခါမှာမို့ကိုသုံးပါမယ်။ Ratio A လို့ကြည့်လို့ရှိရင်တော့ပိုပြီးရှင်းသွားပါလိမ့်မယ်။နံပါတ်6မှာကျတော့ဗာလဲဆိုတော့ noun က color sign das noun က color နှစ်ဖြစ်ပါတယ်။ဒီ sign စွဲနှစ်ကဘယ်နေရာမှာသုံးလဲဆိုရင်အသက်ရဲ့နှစ်တွေမှာပဲသုံးပါတယ်။ကျန်တဲ့နှစ်ဘယ်နှစ်မှမသုံးပါဘူး။အသက်ရဲ့နှစ်တွေမှာပဲသုံးပါတယ်။ Rate လို့ကြည့်အောင်ပါ။ Anuhito က century sign das ဟိုလူက32နှစ်ဖြစ်ပါတယ်။အသက်ဘယ်နှစ်လဲလို့မေးချင် nan sign das ကဆိုပြီးတော့သုံးလို့ရပါတယ်။ဒါကိုညောင်းနေနဲ့လည်းမှတ်ထားလို့ရပါတယ်။ဟုတ်ဒါဆိုရင်တော့ ratio လေးကြည့်အောင်ပါ။ခိုင်နာဆန်は富士大学の学生です。ခိုင်နာဆန်က Fuji တက္ကသိုလ်ရဲ့ကျောင်းသူဖြစ်ပါတယ်။ဝတ်တူဆန်は桜大学の先生です。ဝတ်တူဆန်က Sakura တက္ကသိုလ်ရဲ့ဆရာဖြစ်ပါတယ်။နံပါတ်5မှာကျတော့စန်တူဆူဆန်はブラジル人です。စန်တူဆူဆန်ကဘရာဇီးလူမျိုးဖြစ်ပါတယ်။မာရီယာဆန်မို့ဘရာဇီးလူချင်း des မာရီယာဆန်လည်းဘရာဇီးလူမျိုးဖြစ်ပါတယ်။အနိုဟီတိုမို့ဘရာဇီးလူချင်း des ဟိုလူလည်းဘရာဇီးလူမျိုးဖြစ်ပါတယ်။ဆိုတော့ဒါကတိုက်ဆိုင်မှုရှိတဲ့အခါမှာသုံးတော့တာဖြစ်ပါတယ်။နံပါတ်6မှာကျတော့တေရေစာချန်ဝ Q sign des တေရေစာချန်က9နှစ်ဖြစ်ပါတယ်။တာရုချန်ဝ Ha sign des တာရုချန်က10နှစ်ဖြစ်ပါတယ်။ဘယ်နှစ်လဲဆိုရင်တော့ nan sign des က oikoso des ကဒါကအမိမိကုန်ဖြစ်သွားပါပြီ။はいဒါဆိုရင်တော့ N5 lesson 1ရဲ့ ratio လေးကဒီမှာတင်ပြီးသွားပါပြီ။最後までありがとうございました。နောက်တဲ့ lesson မှာပြန်ကြည့်ကြရအောင်ပါ